page status ကျွန်တော်တစ်ချက်နေပြီးသွားလိုက်ပါမယ်ဒီမှာတစ်ချက်ကြည့်မှဆိုရင်ကျွန်တော် page quality လုံးဝဆင်းသက်ခဲ့ပြီဒီမှာတစ်ချက်ကြည့်မှဆိုရင် page recommendation ဆိုပြီး page recommendation အားလုံး on ဖြစ်သွားခဲ့ပြီပေါ့နော်ဒီ page ကို request စေပြီးတင်ပြီးနှစ်ပတ်အတွင်းမှာ page reach engagement တွေကောင်းပြီးမှအယောင်းဝယ်တွေအဆင်ပြေလာတယ် Hello မင်္ဂလာခင်ဗျကျွန်တော်ဒီနေ့ပြပြသွားမယ်တော့ဒီ page အကြောင်းဖြစ်ပါတယ်ဒီ page က page quality အနေနဲ့ဖြစ်မှာဒီ page မှာဘာ post ပဲတင်ပြီးအလုပ်လုပ်လို့အားလုံးက reach engagement ကျတဲ့အတွက်ကြောင့်မို့ဒီ page quality အနေနဲ့အစင်းအလုပ်ပြီးတော့ပြောတဲ့အတွက်ကြောင့်မို့ဒီနေ့ဒီ video မှာ page quality အနေနဲ့အစင်းအဖြစ်အောင်ဘယ်လိုပြပြင်သွားရမလဲဆိုအားလုံး step by step လုပ်ပြီးကျွန်တော်ပြပြရှင်းပြပေးမယ်ဖြစ်ပါတယ်ဒီ page မှာဒီမှာတစ်ချက်ချင်းမှာဆိုရင် straight 3ချိန်ဒီမှာ page မှာ page is at reach မှာ page quality အနေနဲ့ဖြစ်သွားခဲ့တယ်ကျွန်တော် page မှာအကြောင်းအမျိုးမျိုးအခုလိုမျိုး straight ဒီမှာ page quality အနေနဲ့အဝါဖြစ်သွားခဲ့ပြီဆိုရင်တော့ကျွန်တော် page မှာ post အသစ် content အသစ် blog တွေတင်နေ reach engagement ကျသွားခဲ့တယ်ဒီဖက်မှာတစ်ချက်ချင်းမှာဆိုရင် page ကို at reach ပြတဲ့အတွက်ကျွန်တော်ဒီဥစ္စာကျွန်တော်တစ်ချက်ထောက်တော့မယ်ကျွန်တော်ဒီမှာတစ်ချက်ချင်းမှာဆိုရင် page shape and violation ဆိုပြီးမှ grow at risk ဆိုပြီးပြတယ်ဒီ grow at risk ဆိုတဲ့ဥစ္စာဒီ Facebook template ကနေဒီ page ကိုအကန့်အသတ်လုပ်ပြီးတော်လိုက်တယ်ဒီ page မှာ post အသစ် blog တင်နေလူအများစီကိုမရောက်ပဲနဲ့ဒီ page မှာရှိတဲ့ follower အနေပါစီပဲရောက်တဲ့အတွက်ကြောင့်မို့ reach engagement တဖြည်းဖြည်းကျသွားခင်အကယ်လို့ page ကဇေယျနဲ့ page တစ်ခုဆိုလို့ရှိရင်အယောင်းဝယ်ဘာညာကျသွားခင်ပဲ live stream မှာ viewer ဘာညာကျသွားခင်မှာ10ရောက်15ရောက်အဲ့လိုပဲဖြစ်သွားခဲ့တဲ့အတွက်ကြောင့်မို့ဒီ page ကိုဘယ်လိုပြပြင်သွားရမလဲဆိုအားလုံး step by step လုပ်ပြီးကျွန်တော်ပြပြပေးမယ်ဒီ page ကျွန်တော်အားလုံးအသေးစိတ်စစ်ကြည့်လိုက်ကြမှာဒီ page မှာဘာကြောင့်အခုလိုမျိုး straight ထိတော့ခဲ့လဲဆိုရင်ဒီ page ကဒီနိုင်ငံကူးလက်မှတ်နဲ့ပတ်သက်ပြီးဒီကျောင်းစာတင်တဲ့ဥစ္စာနဲ့ပတ်သက်ပြီးဒီနိုင်ငံခြားပေးပို့တဲ့ဥစ္စာနဲ့ပတ်သက်ပြီးတင်တဲ့အတွက်ကြောင့်မို့တခါတည်းကြလို့ရှိရင်တို့ passport စာအုပ် visa ဘာညာတက်ပုံရေးပြီးတင်တဲ့ second shot ဘာညာတက်ပုံရေးပြီးတင်တဲ့အတွက်ကြောင့်မို့ကျွန်တော်ဒီမှာ straight ထိတော့ခဲ့တယ်အဲ့လိုမျိုးကျွန်တော် second shot ဘာညာတူတယောက် ID နဲ့ပတ်သက်ပြီး passport စာအုပ်နဲ့ပတ်သက်ပြီးမှတ်ပုံတင်နဲ့ပတ်သက်ပြီးကျွန်တော်တက်ပုံရေးပြီးတင်သွားခဲ့မှာဆိုရင်တူတယောက်ရဲ့ participant sign နဲ့ပတ်သက်ပြီးချိုးဖောက်တဲ့ဆိုတဲ့အတွက်ကြောင့်မို့ကျွန်တော် page မှာအခုလိုမျိုး straight ထိမှာ page quality အနေနဲ့ဖြစ်သွားခဲ့တယ်အဲ့ဥစ္စာနဲ့ပတ်သက်ပြီးလုံးဝလုပ်လို့မရပါဘူးခင်ဗျာနောက်တစ်ခုကကျွန်တော်တို့ page business မှာစကားပြောတဲ့ဥစ္စာ live group အနေနဲ့ screenshot တင်နေဒါမှမဟုတ် key page screenshot web page screenshot ဒါမှမဟုတ်သူများ page screenshot Facebook account screenshot ရိုက်ပြီးတင်တော့ခင်ဗျာဆိုရင်လည်းတိုနီလက်ကောင်းပြီးကျွန်တော်တို့တယောက်ရဲ့ privacy ပိုင်းဆိုင်နဲ့ပတ်သက်ပြီးချိုးဖောက်တဲ့ဆိုတဲ့အတွက်ကြောင့်ကျွန်တော် page မှာအခုလိုမျိုး straight ထိပါတယ်အခုလိုမျိုးကျွန်တော်တို့ဒီ screenshot နဲ့ပတ်သက်ပြီးဒီ key page screenshot web page screenshot page business မှာစကားပြောတဲ့ screenshot သူများ page သူများ Facebook account ရဲ့ second shot ဘာညာရိုက်ပြီးတင်တော့မယ်ဆိုလို့ရှိရင်တော့အဲဒီ second shot ကိုနည်းနည်းလေး crop လုပ်ပြီးမှ second shot ပေါ်မှာကျွန်တော်တို့ page name ဖြစ်ဖြစ် page logo ဖြစ်ဖြစ်တခုခုရေးထည့်ပြီးမှ page မှာတင်ပြီးတော့မယ်ဆိုရင်တော့ကျွန်တော် strike ကနေ looking နဲ့ဒါပေမဲ့ကျွန်တော်တို့ဒီ ID နဲ့ပတ်သက်ပြီးကျွန်တော်တို့ဒီ voucher စာရွက်တို့ဒါမှမဟုတ်ရင်ဒီ password စာအုပ်မှတ်ပုံနေဘာညာနဲ့ဒီ crop လုပ်ပြီးဘာညာလုပ်ပြီးတင်တော့မယ်ဆိုလို့ရှိရင်လည်းကျွန်တော် page မှာ straight ထိတဲ့အတွက်ကျွန်တော်အဲဥစ္စာနဲ့ပတ်သက်ပြီးလုံးဝတင်လို့မရပါဘူးခင်ဗျာနော်ဒီ page owner အဲ့ဒီဥစ္စာနဲ့ပတ်သက်ပြီးတင်ပြီးတော့ခဲ့တဲ့အတွက်ကျွန်တော်သူရဲ့ page မှာ straight 3ချိန်ထိတော့ခဲ့တယ်ပြီးလို့ရှိရင်ကျွန်တော်ဒီ page owner ကျွန်တော်တခြားလေးပြောပြရှင်းပြတဲ့အချိန်မှာဒီ page owner နားလေသဘောပေါက်မှာသူရဲ့ page မှာ copy post copy content နဲ့ပတ်သက်ပြီးအားလုံးဖြတ်ပြီးအခုဆိုရင် original content genuine content ပဲရှိတဲ့အတွက်ကျွန်တော်ဒီ page က request review တင်ဖို့အဆင်သင့်ဖြစ်တဲ့အတွက်ကျွန်တော် request review တင်ဖို့ဒီနဲ့ပတ်သက်ပြီးအားလုံး step by step လို့ပြီးကျွန်တော်ပြပြပေးမယ် reach ကျတဲ့ဥစ္စာလည်းပြန်တက်အောင်ဘယ်လိုပြပြင်သွားရမလဲဇင်းရောက်တဲ့ခါမှာလည်း viewer ဘာညာကြတဲ့ဥစ္စာကိုဘယ်လိုပြန် increase လုပ်ပြီးတော့ရမလဲဆိုအား step by step လို့ပြီးကျွန်တော်ပြပြပေးမယ်အတွက်ကျွန်တော် affiliate တင်ဖို့ link လေးကိုဖွင့်ထားရှိကျွန်တော်အဲ link ထဲကျွန်တော် direct သွားလိုက်ပါမယ်ကျွန်တော်ဒီနေရာရောက်လာမယ်ဒီနေရာရောက်လာခဲ့ပြီးဆိုရင်ကျွန်တော်ဒီ from ကိုတစ်ချက်ထောက်သွားမှာကျွန်တော်ဒီ corporate affiliate from ကိုတစ်ချက်ထောက်သွားပါမယ် corporate affiliate from ဘာကြောင့်ပို့လဲဆိုရင်ကျွန်တော် page မှာအခုလိုမျိုးအကြောင်းရင်းအမျိုးမျိုးကြောင့် straight 3ချိန်ထိတော့ခဲ့တဲ့ဆိုရင်ကျွန်တော်ဒီနေရာပို့ကိုပို့ရပါတယ် copyright ကြောင့်ဖြစ်စေဒါမှမဟုတ်ရင်ဒီ private bank sign နဲ့ပတ်သက်ပြီး ticket တွေဖြစ်စေကျွန်တော်ဒီနေရာမဖြစ်မနေ request ပြီးတင်ပြီးပို့ရတယ်ပြီးလို့ရှိရင်ကျွန်တော် page ကိုတစ်ချက်ပြန်လာပြီးမှကျွန်တော်တို့ဒီ page home တစ်ချက်ပြန်သွားမယ်ပြီးကျွန်တော်ဒီနာမည်တစ်ချက် copy ကူးပြီးမှကျွန်တော်ဒီမှာနာမည်တစ်ချက် paste လုပ်ထည့်မယ်ကျွန်တော် username ထည့်လိုက်ရတယ်နာမည်ထည့်လိုက်ရတယ်ပြီးလို့ရှိရင်ကျွန်တော်ဒီမှာ email တစ်ခုရိုက်ထည့်မယ်ပြီးဒီဥစ္စာတစ်ချက်ထောက်ပြီးမှကျွန်တော်ဒီမှာ page home လာပြီးမှကျွန်တော်ဒီ page ရဲ့ URL link တစ်ချက် copy ကူးမယ် username ထည့်လိုက်ရတယ် URL link ထည့်လိုက်ရတယ်เนาะပြီးလို့ရှိရင်ကျွန်တော်ဒီအောက်မှာဆိုရင်တော့ request review တင်ရမယ့်စာသားထည့်တော့မယ်အတွက်ကြောင့်မို့အဲ့ဒီစာသားကျွန်တော်ဒီမှာအစင်သေးလုပ်ပြီးထားတာရှိတယ်ကျွန်တော် page ကဘာကြောင့်အခုလိုအနီးအဖြစ်သွားခဲ့လဲဘာကြောင့် straight ထိသွားခဲ့လဲဆိုအားလုံး properly တေချာလေးရေးပြီးထည့်ထားတယ်ပြီးလို့ရှိရင်ကျွန်တော်ဒီမှာ page ရဲ့ URL link ထည့်တော့မယ်အတွက်ကြောင့်မို့page လို့ထည့်လိုက်မယ်ကျွန်တော်ဒီမှာလည်းတစ်ချက် URL တစ်ချက် page လို့ထည့်ပြီးမှဒီဥစ္စာတစ်ချက် copy ကူးမှကျွန်တော်ဒီကို save ပြီးတင်ပြီးတော့လိုက်ပါမယ်ကျွန်တော်ရေးပြီးပြမှာဆိုအားလုံးနည်းနည်းအချိန်ကြာဆိုတဲ့အတွက်ကြောင့်အစင်သေးလုပ်ပြီးထားထားပြီးတယ်ပြီးလို့ရှိရင်ကျွန်တော်ဒီနေရာမှာဆိုရင်ဒီ page quality အနေနဲ့ဖြစ်တဲ့ second shot ထည့်သွားမယ်အတွက်ကြောင့်ကျွန်တော် second shot အစင်သေးလုပ်ထားရှိတဲ့အတွက်ကြောင့် second shot တစ်ချက်ယူထည့်လိုက်ပါမယ်
ကျွန်တော်ဒီမှာအားလုံးထည့်လို့ပြီးသွားခဲ့ပြီဆိုရင်ကျွန်တော်ဒီကနေ့ submit ဆိုပြီးပို့လိုက်ပါမယ်ကျွန်တော် request တွေတင်ဖို့လွယ်ကူပါတယ် request တွေပြမတင်ခင်ဘယ်လို process လုပ်ပြီးသွားရဆိုရင် video ရဲ့နောက်ဆုံးနားလေးမှာကျွန်တော်တစ်ချက်ပြောပြပေးမှာဖြစ်ပါတယ်အဲ့တော့ကျွန်တော်ဒီ user send ဆိုတစ်ချက်နေပြီးမှကျွန်တော်ဒီကနေ့ကျွန်တော် I am not robot တစ်ချက် click နေပြီးမှကျွန်တော်ဒီမှာ bypass တစ်ချက်နေပြီးသွားလိုက်ပါဒီ setup ကိုကျွန်တော်လုပ်လို့ပြီးသွားခဲ့ပြီဆိုရင်နောက်ဆုံး setup တွေနေကျွန်တော် request တွေတင်ပြီးသွားရပါမယ်အဲ့တော့ကျွန်တော် direct သွားမယ်အတွက်ကျွန်တော်အဲ့နဲ့ကျွန်တော် direct သွားမယ်ဒီနေ့တစ်ချက်လာမယ်ဒါကျတော့ကျွန်တော်တို့ page quality အကြောင်းရင်းအမျိုးမျိုးချက်အနည်းအားဖြစ်သွားခဲ့ပြီဆိုရင်ကျွန်တော်ဒီနေ့နဲ့မဖြစ်မနေ request တွေလာတင်ရတဲ့အတွက်ကြောင့်မို့ကျွန်တော်နည်းနည်းအောက်ဆုံးတစ်ချက်သွားမယ်အောက်ဆုံးတစ်ချက်သွားပြီဆိုတော့ကျွန်တော်တစ်ချက်ကြည့်မယ် delete all your post ရပါတော့ကျွန်တော် page မှာတင်ထားတဲ့ content တေချာစစ်စစ်ကြည့်ရောကျွန်တော် page မှာဘယ်နည်းအမှားလုပ်ထားမိတယ်ဘယ်လို content မျိုးတင်ထားမိလဲ copy post copy content reuse content repurpose content နဲ့ပတ်သက်ပြီးတင်ထားတဲ့ misbehavior content ဘာညာနဲ့တင်ထားရဆိုလို့ရှိရင်ကျွန်တော် page မှာရှိတဲ့ content မှန်တယ်များအားလုံးဖြတ်ပြီးမှဒီ page မှာ admin အသစ်ခံပြီးမှအဲ့ဒီ admin အသစ်နဲ့ post တင်တာ5-6ဖို့ပြည့်သွားခဲ့ပြီး develop ပြည့်သွားခဲ့ပြီးဆိုမှအဲ့ဒါမှကျွန်တော်ဒီကနေ့ request တွေလာတင်ရတယ်ဒါပေမဲ့ကျွန်တော်ဒီ page အားလုံးကျွန်တော်ကိုယ်တိုင်အသေးစိတ်စစ်ဆေးပြီးမှလုပ်ထားတဲ့အတွက်ကြောင့်မို့ဒီ page ကအားလုံး clear ဖြစ်သွားခဲ့တဲ့အတွက်ကြောင့်မို့ကျွန်တော်ဒီနေရာနဲ့ request တွေတင်ပြီးမှဖြစ်ပါတယ်ပြီးကျွန်တော်ဒီမှာ email တစ်ခုရိုက်ထည့်ပြီးမှကျွန်တော်ဒီမှာဆိုလက်ရှိသုံးတဲ့ဒီ page ရတစ်ချက်ရွေးမယ်ပြီးလို့ရှိရင်ကျွန်တော်ဒီမှာ request တွေတင်ရမှာစာသားပထမတင်တဲ့ဒီစာသားဖြစ်တဲ့ဒုတိယတစ်ခါမှလည်းကျွန်တော်ဒီစာသားလေးတစ်ချက် copy ကူးမှ request တွေတင်ပြီးတော့ရပါမယ်အဲ့အတွက်ကျွန်တော်ဒီမှာတစ်ချက် page လုပ်ပြီးထည့်လိုက်ပါမယ်ပြီးလို့ရှိရင်လည်းကျွန်တော်ဒီကနေ့ send ဆိုတော့ပို့လိုက်ရပါမယ်ကျွန်တော်ပို့လိုက်ပြီဆိုကျွန်တော်ဒီမှာ from submit successfully ဆိုတာကျွန်တော်ပို့ရစလုံးဝအောင်မြင်သွားခဲ့တဲ့အတွက်ကျွန်တော်ဒီ user တစ်ချက် okay နေလိုက်ပါမယ်ဒီလိုနေလိုက်ပြီဆိုရင်ဒါ Facebook team review တွေရောက်သွားခဲ့ပြီနောက်တစ်တင်နေရကျွန်တော် request review topic တင်မဲ့အတွက်ကျွန်တော်အဲ့နေရကျွန်တော် direct ယူသွားပြပါမယ်အဲ့တော့ကျွန်တော်နောက်တင်တဲ့ direct သွားပြမယ်ကျွန်တော်ဒီနေရာရောက်လာပြီဒီနေရာရောက်လာခဲ့ပြီဆိုရင်ကျွန်တော်အခုနကတော့စာပဲကျွန်တော်တစ်ချက် page လုပ်ပြီးကျွန်တော်ဒီကနေ့ submit လုပ်ပြီးသွားလိုက်မယ်ဆိုရင်ကျွန်တော်ဒီပုံစံ3နေရာနဲ့ request review တင်လို့ပြီးသားခဲ့ပြီဆိုရင်ဒီ page ကတိတ်မကြခင်ပြန်ပြီးစိမ့်လိုက်မယ်ဒီ page စိမ့်လာတဲ့အခါကျရင်ကျွန်တော် video တစ်ဆက်တည်းလုပ်ပြီးကျွန်တော်တင်တော့ပေးပါမယ်ကျွန်တော် request review မတင်ခင်အခုနကျွန်တော်ပြောတဲ့အတိုင်းဒီ page မှာဘယ် post ဘယ် content ဘယ်လိုအမှားမျိုးရှိတယ်ဘယ်လို sharing လုပ်ထားတယ်အဲ့ဒီအမှားနဲ့ပတ်သက်အားလုံးတခြားဖြစ်ပြီးအဲ့ဒါမှ request review တင်ပြီးသွားရတယ်ဒီ page owner ကျွန်တော်အားလုံးအသေးစိတ်ပြပြအသေးစိတ်ရှင်းပြတဲ့ချက်မှာဒီ page owner အားလုံးနားလည်သဘောပေါက်ပြီးကျွန်တော်ပြောတဲ့အတိုင်း step တွေလိုက်နိုင်ပြီးတော့တဲ့အတွက်ကြောင့်မို့ဒီ page ကတိတ်မကြခင်ပြန်စိမ့်မယ်ဒီ page စိမ့်တော့ခဲ့ပြီဆိုရင်ကျွန်တော်တစ်ဆက်တည်း video လုပ်ပြီးကျွန်တော်တင်ပေးသွားမယ်ဒီနေ့ဒီ video လောက်အားလုံးကျွန်တော်ကျေးဇူးတင်ပါတယ် hello မလားခင်ဗျဒီ page ကပြုပြင်ပြီး request review တင်ပြီး43ရက်မှာ page ကိုစိမ့်တော့ခဲ့တဲ့အဲ့အတွက်ကျွန်တော် live group အနေနဲ့ကျွန်တော်တစ်ချိန်တော့ပြမယ်အတွက်ကျွန်တော်ဒီမှာ page setting တစ်ချက်နှိပ်ပြီးတော့လိုက်ပါမယ်ပြီးရင် new page experience တစ်ချက်နှိပ်တော့လိုက်ပါမယ်ပြီးလို့ရှိရင်ကျွန်တော်ဒီမှာ page status ဆိုကျွန်တော်တစ်ချက်နှိပ်ပြီးတော့လိုက်ပါမယ်ဒီမှာတစ်ချက်ကြည့်မှဆိုရင်ကျွန်တော် page quality လုံးဝစိမ့်တော့ခဲ့ပြီဒီမှာတစ်ချက်ကြည့်မှဆိုရင် page history combination ဆိုရင် page recommendation အားလုံး on ဖြစ်တော့ခဲ့ပြီပေါ့နော်ဒီ page ကို request review တင်ပြီးနှစ်ပတ်အတွင်းမှာ page reach engagement တွေကောင်းပြီးမှအယောင်းဝယ်တွေအဆင်ပြေလာတယ်ပြီးလို့ရှိရင်ဒီ page မှာ customer အသစ်တွေတိုးပေါ်လာတယ်ဒီ page မှာရှိတဲ့ follower အားလုံးရှိကိုဒီ page မှာ post တင်တဲ့အဲ့ဒီ follower ကို notice ရောက်တော့ခဲ့တယ်ဒီ page နဲ့ follower မဖြစ်သေးတဲ့ဒီ page မှာတင်ထား content နဲ့ပတ်သက်ပြီး related ရှိတဲ့လူတွေကို Facebook team မှာ automatic suggest ပို့ပေးတဲ့အတွက်ကြောင့်သူတို့စီကိုလည်းအားလုံး notice ရောက်ပြီးမှဒီ page မှာ follower အသစ်တွေတိုးလာတယ် engagement အသစ်တွေတိုးလာတယ် customer အသစ်တွေတိုးလာတဲ့အတွက်ကြောင့်အရင်ကအဆင်ပြေသွားခဲ့ဒီဒါတွေအားလုံးက video ဖြစ်ပါတယ်ဘာ screenshot တစ်ခုမှမပါပါဘူးခင်ဗျအားလုံးတခြားလေးရှိသွားပြီပါအားလုံးတခြားလေး step by step လုပ်ပြီးကျွန်တော်ပြပြပေးတယ်အကယ်လို့လူကြီးမျိုးတို့ page မှာလည်း page quality အနေရအောင်ရ page မှာ error မျိုးမျိုးတက်နေတယ် page reach engagement ကျနေဆိုလို့ရှိရင်အပေါ် Viber နဲ့ testing contact လုပ်ပြီးမှမြင်မြင်နိုင်တယ် service လည်းကောင်းနည်းနည်းတော့လည်းကောင်းအားလုံးတက်ရောက်ပြီးကိုယ်ကိုယ်တိုင် fishing တော့လို့ရပါတယ်အားလုံးကျွန်တော်ကျေးဇူးတင်ပါတယ်